့ဒီရဲ့ reject စီရံတဲ့လက်ကျေစုံလိုက်ပါတယ်ဒီဗန် reject ရဲ့မိဘကိုဖြည့်ပေးမဲ့သူကတော့သူရဲ့ခန္ဓာကိုယ်ကကြောင်းလာကြောင်းပြည်သက်တွေပိုပြီးလူသိညာလာတဲ့သူတယောက်ဟဲ့မင်းကြီးဆိုတဲ့ team shop ကိုဖြစ်ပါတယ်လုပ်ငန်းရှင်ရောက်ဖြစ်တယ်မော်ရဲ့တယောက်ဆောင်ပေးပြခြင်းလို့ဖြစ်ပါတယ်အခုဆိုရင်သူရဲ့ main shop ဆိုတဲ့ team shop ကိုဒီမှာရောက်ရှိနေပါပြီဒါဆိုရင်ဒီမှာထဲမှာလည်း reject မိဘကဆုံးမကြည့် reject ဆုံးမရှိပါဘူးဒါကြောင့်ဒီမောဘာရီမေးလို့သူကဘာရီပြင်မလဲဆိုတာကိုပြိတ္တညာအားလုံးရှိတာအထူးကြောက်အောင်ရှင်ရချဲစစ်စင်ကနေကြိုဆိုလိုက်ပါတယ်။ဟုတ်ကဲ့ပါရချဲပထမဦးဆုံးမိခုံမိပါမယ်။မိမကြီးရဲ့ body ကောက်ကြောင်လေးကအရင်မိုက်ပါတယ်။မိမကြီးမှာဒီလိုကောက်ကြောင်လေးဒါမရှိခဲ့ဘူးပေါ့နော်။ဟို LCD လေးလို့ဖြစ်နေမယ်ဆိုရင်အခုလိုပရိသတ်တွေရဲ့လက်ခံထားတဲ့မင်းသမီးတယောက်ဖြစ်ပါမလားဆိုတာ။ဒါလေးပြောပြပေးပါအောင်။အာဘယ်လိုပြောမှမသိရလို့ဆိုတာ။အဲ body ကအရင်တော့ပကြီးကအနုပညာလုပ်တော့လဲပိမ့်ပိမ့်လေးပဲပေါ့နော်။အဲ့လိုဟိုအဓိကပကြီးတရုပ်ဆောင်တာကိုပဲပိုစူးစမ်းဖြစ်တယ်ပေါ့။အခုဝါလာတော့လေပရိသတ်တွေကအားပေးကြရဲ။အဲဝါလာတော့မှပကြီးပို့ပြီးလူသိလာရဲပေါ့နော်။နည်းနည်းတော့ယော့ပါမယ်တင်တယ် LCD ဖြစ်သွားလို့ရှိရင်တော့โอเคပါဒါဆိုဒုတိယမြောက်မိကုန်ပါเนาะမိပကြီးရဲ့အိမ်နောက်ဘက်ကိုရွေးချယ်တဲ့အခါမှာနှလုံးသားနဲ့ရွေးချယ်ပါလားဒါမှမဟုတ်ရင်အုံနောက်နဲ့ရွေးချယ်ပါလားဆိုသိချင်ပါရှင့်အဲနှလုံးသားနဲ့ရွေးချယ်ပါပါဟုတ်လဲဆိုတော့အဟိုပကြီးအချင်းနဲ့ပတ်သက်ပြီးအလိုပေါင်းခတ်ထားတာမရှိဘူးကိုကိုဒီဟာလုပ်ပေးရမယ်သူကဒီလိုပြေဆုံးရမယ်အဲ့လိုမျိုးစိတ်မရှိဘူးပကြီးအဓိကကိုကိုရန်ကကိုကကိုကိုကိုတက်တယ်မိမတယောက်ဖြစ်တယ်ပေါ့နော်ကိုကိုစရိတ်ကိုရှာနိုင်တယ်ကိုမိသားစုကိုထောက်ပံ့နိုင်တယ်အဲကြောင့်မို့အချစ်ကိုနှလုံးသားနဲ့ပဲဆုံးဖြတ်ချင်ပါတယ်ပြန်ကောင်းပါတယ်မဟုတ်ကဲ့ပါအမရဲ့ချစ်ရတဲ့သူပေါ့နော်ချစ်ရတဲ့ဆိုဘသူပဲဖြစ်ဖြစ်အမရဲ့ချစ်ရတဲ့သူကိုတိန်းတောင်းနဲ့လာဝင်ရောက်ပါလားအဲ့တော့မစိုးဘယ်လိုပြောမလဲချစ်ရတဲ့သူတိန်းတောင်းနဲ့ဝဲအဲ့မေကိုဘယ်လိုဖြစ်ရအောင်လဲမသိဘူးတိန်းတောင်းနဲ့လာဝင်အဲ့ဒါကတော့ပကြီးနဲ့မဆိုင်တော့ဘူးပေါ့နော်သူကိုယ်တိုင်လက်ခံနေဆိုလို့ရှိရင်တော့သူကိုယ်တိုင်အယောင်သားခံမှာပေါ့ပကြီးကတော့နှစ်ကိုရောင်းလိုက်မယ်ဆိုရင်သူစိတ်ကမဖြစ်လို့ရှိရင်လည်းသူကအယောင်ဝယ်တဲ့မှာမဟုတ်ဘူးလေအဲ့တော့တိန်းသတောင်းနဲ့သူကိုယ်တိုင်အယောင်ခံမယ်ဆိုရင်တော့သူစိတ်နဲ့ပဲဆိုင်တယ်ပကြီးနဲ့မဆိုင်အဲ့ဆိုရောင်းပါပေါ့အဲသူကရောင်းမယ်ဆိုရင်တော့ရောင်းပေါ့ဟုတ်ကဲ့ပါအမနောက်ထပ်ဒီခုမြောက်မေခွန်းလေးပါယောက်ျားလေးအများစုကကြိတ်တာတွေကိုသဘောကျတာပေါ့နော်မိမိကြီးခုလိုကိတ်နေရလှည့်ဝက်ချက်လေးကိုသိချင်ပါတယ်ရှင့်။အော်ကိတ်တာမဟုတ်ပါဘူး။ကြီးကဝါတာပါ။အဲတော်တော်များများပကြဲမော်လမြိုင်သူလည်းဖြစ်တယ်။အဲ့တော့ဟိုထွားတယ်ပေါ့နော်ထွားတယ်။ကိတ်တာတဘောကျရဲ့ယောက်ျားလေးရှိတယ်လို့အဲ့လိုပိမ့်ပိမ့်ပပလေးတဘောကျရဲ့ယောက်ျားလေးလည်းရှိပါတယ်။အဲအဲ့ဒါကတော့ဘယ်လိုပြောရမလဲ။သူတို့စိတ်နဲ့ပဲဆိုင်တာပေါ့နော်။ကိတ်တာလည်းတိုက်တဲ့လူအခုခင်မှာနည်းနည်းပို့များလာပဲပေါ့။ဟုတ်။နောက်ဆုံးမိကုန်းလေးပါ။ရုပ်ရှင်ထူးချွန်စုပွဲပွဲဆိုတာရုပ်ရှင်လောကသားတွေအတွက်တရားမျှတတဲ့ပွဲတစ်ခုလား။အာမေဘကြီးအမြင်ကိုသိချင်ပါတယ်အာအိမ်မေကိုလူဖြေရမလားမသိဘူးအောက်ပါရဘာလို့လဲဆိုတော့ဒီအကယ်ဒမီစုဆိုတာဘကြီးတို့တရုတ်ဆောင်နိုင်အတွက်မျှော်လင့်နေအိမ်မက်တစ်ခုပဲပေါ့နော်အဲတချို့ကြီးကြတော့လဲဟိုဒါဒါကြည့်ရှုတဲ့လူတွေနဲ့ပဲဆိုင်နေပေါ့နော်လူကြီးရဲ့အကဲဖြတ်တဲ့ဒီလူကြီးတွေနဲ့ပဲဆိုင်နေပေးရတစ်ခါကျရင်ကိုရရှိခြင်းနဲ့လူလည်းရချင်ပါလေရတာလေမရရှိခြင်းနဲ့လူလည်းရသွားတဲ့ဟာမျိုးလေးရှိတယ်အဲ့တော့ဒီနှစ်ကတော့မြင့်မြတ်တတဖြစ်မယ်လို့တော့ထင်ပါတယ်အာတစ်ခါကျလို့ရှိရင်ကိုကအပြင်ပန်းကြည့်ပြီးတော့ဒါကောင်းတယ်သူတို့ပေးတင်တယ်လို့လည်းဝေဖန်လို့မရဘူးပေါ့နော်ဒါကတော့လူကြီးတွေနဲ့ပဲဆိုင်တာဖြစ်တဲ့အတွက်ဒီနှစ်ကတော့ပကြီးစိတ်ထင်တော့မြင့်မြတ်တတဖြစ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မိပကြီးရဲ့ပရိသတ်တွေကိုနောက်ဆက်စကားလေးပြောပြပါအောင်ရှင့်ဟုတ်အာပြိတက်တွေအခုတကြံလဲရောက်တော့မယ်ဆိုတော့အာပျော်ရွှင်ကြပါစေနှစ်သမားပျော်အခုမှပျော်ရွှင်ကြပါစေစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေပြီးတော့ပကြီးကိုလည်းဆက်လက်ပြားပေးနိုင်ပါစေလို့ပြောချင်ပါတယ်ရှင့်